เท่มาเลยเท่มาเลยอืมปีเดียวนี่แหละเลยๆจ้อตะไบงเว้ยเยิบไปแล้วเท่มาเลยอ๋อเท่มาเลยเท่มาเลยอืมรุ่นน่ะจะเปล่าเว้ยเยิบไปแล้วเท่น่ะบ่เนาะเท่มันแต่ไม่ไอ้หลูเปล่าหลูไม่อยากอู้เพ่นน่ะบ่ห่อเยิบไปแล้วเยิบจนเราเยิบไปแล้วบ่เท่น่ะบ่ตัวลูเดียวก็อะถ้าโก้ใส่แท้มาสิอยากอู้ลุ่ละละโหเปล่ากวนสิอยากมั้ยบ่เนาะနိုင်ငံတစ်ခုမှာဒီစနစ်တစ်ခုမှာလူအပ်ပါတယ်อืมအရေးကြီးရေတော့ကြီးတယ်
อย่างนี้ไอ้สิ่งนี้เจ้าอยู่มีเนี่ยปုံสันမျိုးนี่ไอ้หลุขันษาโหบลุบ่ไม่อปุตะบ้องเนี่ยเวียนน่ะမျိုးတော့ผิดตาผิดเองเนาะปูก้าวน่ะป่ะเนาะเทมมาเดอารมณ์อ่ะหัวบ่เนาะโกเนี่ยขันษาเจ็ดดิโกพอปะหลุยาดาด้วยสอเปล่าสุขึ้นมาเอลอเลเลเลนี่ก็เลเลเลเปล่าเลยเทน่ะเวเอมิมิ เย่เนาะโหทุบพอပြောဆိုခြင်းเนี่ยဆန္ဒကိုဟိုကနာတော့ဖို့စတေးပါတွေမှာပါပဲနေပေါ့เนาะအဲ့လိုမျိုးဟလာဒီပြောဆိုလိုက်တဲ့အတွက်ပေါ့ကိုဖြစ်ခြင်းเนี่ยဆန္ဒကိုပြောခြင်းเนี่ยအရာတွေအားလုံးကိုပြောဆိုနိုင်မှာဖြစ်ပါတယ် ဒါဆိုလူတယောက်ရဲ့လူလက်စာပြောဆိုခွင့်ဆိုတာအိမ်မှာပဲဖြစ်ဖြစ်ဘောနော်ရုံးမှာပဲဖြစ်ဖြစ်အเจ้าမှာပဲဖြစ်ဖြစ်ဘလို့များမျိုးမှာကိုလောက်ပိုင်ခွင့်အခွင့်အရေးရလူလက်စာပြောဆိုခွင့်ရှိရသူတော့ထင်ပါတယ်အဲ့ဒါတော့ကိုပြောချင်တာပြောလို့ရမယ်ကိုလုပ်ချင်တာလုပ်လို့ရကိုဘာမှကြောက်နေစရာမလိုဘူးဟဲ့လို့ကိုပြောချင်တယ်ကိုဖြစ်ချင်တဲ့အကြောင်းအရာကိုတပါးသူထိခိုက်စေခြင်းမရှိ
လွတ်လပ်စွာပြောဆိုတဲ့နေရာမှာအများသူငါကိုထိခိုက်ပြီးတော့မှသူများရဲ့အကျိုးစီးပွားပျက်စီးရပျက်စီးချောင်းမပါလို့ရှင်တော့ပို့ပြီးတော့မှကောင်းမယ်လို့ထင်ပါတယ်။ဒီလူတွေရာတွေရောအကုန်လုံးတူတူရောရရစီစင်တော့ရရလူတွေကပြောဆိုနေတယ်ခေါင်းစဉ်အောင်မှာအဲ့လိုဖြစ်စီခင်းအဲ့ဒါအဲ့လိုပဲနားလေတာ။လူတိုင်းလူတိုင်းကပေါ့နော်ကိုယ့်ရဲ့ဆန္ဒကိုယ့်ရဲ့ဖြစ်ချင်တဲ့ဆန္ဒတွေကိုဒီဘယ်သူမဆိုပေါ့နော်အထက်လူကြီးလူရန်စားမရွေးကိုကိုယ့်ရဲ့သဘောထားကိုပွင့်ပွင့်လင်းလင်းအဲတိတာထင်ရှားအောင်ပြပိုင်ခွင့်ရှိတယ်လို့ထင်ပါတယ်ပြောပြဆိုအမေတို့ကြတော့ဒီမှာကြတော့ဒီဘက်ကိုလာဖမ်းတယ်ကိုယ့်ဘက်မှာခုနလန်းလန်းတို့ဘက်မှာ900ဆိုင်တို့တတိတရကြတော့လုံးဝမဖမ်းဘူးဥပအဲ့ဒါဒီအဖွဲ့ဝင်ဖြစ်နေပြောဆိုပိုင်ခွင့်ဆိုတော့ဟိုကျွန်တော်ဘက်မှာတော့တိတ်ပြီးတော့ပြောဆိုပိုင်ခွင့်တော့တိတ်မရှိဘူးဗျဘာလို့ဆိုကျွန်တော်ဘက်ကနည်းနည်းတော့ကြတော့လीဘယ်နေရာမှာဖြစ်ဖြစ်ပါအလုံးမှာဖြစ်ဖြစ်အိမ်မှာပဲဖြစ်ဖြစ်ဒီနိုင်ငံကြီးမှာပဲဖြစ်ဖြစ်ပေါ့နော်အဲ့လိုမျိုးမှာဘယ်သူမဆိုလွတ်လပ်စွာလူငယ်တိုင်းပေါ့နော်လွတ်လပ်စွာပြန်လည်ပြောဆိုခွင့်ရတယ်လို့တော့ထင်တယ်လူကြီးကြီးမားနေတော့မှကျွန်တော်ကလူကြီးကြီးဟာမားနေရယ်အဲ့လိုပြောရင်တော့မှရိုင်းနေရယ်အဲ့လိုဖြစ်ကြတယ်အော်မားနေရယ်ကိုမားတယ်လို့ပြောတာရိုင်းနေလို့ဘာဖြစ်ရတာလဲအဲ့လိုဖြစ်တယ်ဗျာအာကုတလောပဲနော်အဲ့ဟိုကွန်ဒိုကိစ္စပေါ့နော်အဲ့ကွန်ဒိုမှာအဲ့လိုရေပိုင်ရိုးပြီးမကောင်းပါပြောထားတာပေါ့နော်အဲ့ဒီဒေါက်တာလားမသိဘူးအဲ့ဒီဒေါက်တာကိုဟိုအဲ့ကုမ္ပဏီဘက်ကနေတရားစွဲလိုက်တယ်လို့သိရတယ်ပေါ့နော်အဲ့လိုမျိုးကြတော့ तू ကဟိုဥပဒေကိုတုံးပြီးတော့ချိန်ချောက်လိုက်ကြပေါ့နော်အဲ့ကြောင့်မလို့အဲ့လွလွတ်စွာရေးသားပြောဆိုခွင့်အတွက်အဲ့66ကြောက်ကဆိုလားမသိဘူးနော်အဲ့ဥပဒေကိုတေချာတက်မှတ်ပေးနေတယ်ပေါ့အဲ့အိမ်မှာဆိုရင်ညီမရုံနောက်ကြရပါရှိရဲဒါပေမဲ့လူကြီးကတခါကျအဲ့တော့နားမလဲဘူးဘာကြောင့်နောက်ကြရလဲဘာဖြစ်နောက်ကြရလဲအရင် reason တွေတအားများတော့အကြီးရဲ့အဲ့လိုများတော့ဥမာပြေကိုလုံနေရတယ်ကိုခက်လုံထဲမှာလုံနေရတဲ့ခက်ခဲကိုသူတို့မမြင်ဘူးလေကိုရဲ့ဖြစ်မယ်ကိုဖြစ်နေတဲ့အရာကိုပေါ့နော်ဒါဆိုရင်ဒီလိုကြောင်းရကြောင်းဒီလိုဖြစ်နေရပါဆိုရင်ကိုကတေချာရှင်းပြလိုက်တဲ့ခါမှသူတို့လက်ခံပေးတင်တယ်ပေါ့နော်အဲ့လိုလက်ခံပေးတင်တယ်လို့ထင်ပါတယ်မိဘအနေနဲ့ဖြစ်ဖြစ်ကိုအလုပ်ထဲကလူကြီးတွေနဲ့ဖြစ်ဖြစ်တချို့ဟာကြသူတို့ဟိုဟာရဲ့အကျေမှားလေအမှန်လိုက်ပြီးတော့နေရတဲ့ဟာမျိုးရှိတယ်လူကြီးမိဘနဲ့လည်းအဲ့လိုပါလေလူလက်ဆံပြောလို့နေရအောင်စိတ်ထဲရှိတယ်အဲ့လိုကတော့ရှိဘူးอ่ะတချို့ကြအဲ့လို66ကြောက်ကအဲ့
miao change ชา phụ เติม ya ลุเล่ขวนไปเปลี่ยนผู้ด้วยဖြစ်သွားไปบ่เนาะ loga loga อุ่ยมาทาบ่าแล้วก็อุ่ยมาก็แล้วก็อุ่ยอ่ะณีเล่ผู้แล้วอยากป่องเน่เลยบ่เนาะอ่ะมาตริษันนี่ดิชื่อเนี่ยมะหมี่ยวเลดิบาเลยตรุโหอสาจ้วยอ่ะก็ตั้วเลยหลุเน่တော့ตะพี่เนี่ยเน่บ้าล่ะだแม้ Facebook มาดาวมีเน่หลุเดียวก็ทောက်ပြလိုက်တယ်အဲဟိုဒီလိုဒီလိုပဲရှိရပေါ့ဒီမှာမြောက်လေးတွေကအစင်မပြေဘူးသူတို့ဟိုစားတောက်ရတာဘာညာဟိုလာတဲ့လူနှဲွားတာဆိုပြောတဲ့အခါကျလူတွေကပြန်ပြီး awareness ရပါတယ်အဲ့လိုမျိုးပေါ့ခုလမ်းတော့မှာအုတ်ချုပ်တဲ့အရယ်ကြီးကညီကြတော့ဘုကမှာကိုင်းရရောင်းတာကြတော့ဗန်မေတို့တွေကပြောရင်လည်းဖန်ဆိုင်မှာဆိုမေတို့ကအဲ့လိုက်ပြီးအပြောချင်းမေတို့မှာအမှန်ကန်တဲ့ဘဝတွေမေတို့ကလေးတွေနဲ့ ကျွန်တော်ကဆိုလို့ရှိရင်အခုအမားတို့ရင်ကုမ္ပဏီနဲ့ပတ်သက်လို့ရှိရင်အဲ့လိုယုံနေပါတယ်မှာလိုင်စင်တက်လျှောက်တယ်ဆိုလို့ရှိရင်သူတို့ကိုယ်ကအမြန်နဲ့ကြောက်နေရတယ်အခုနောက်ပိုင်းကကျတော့လုံအောင်ကြောက်စရာမလိုတော့သူတို့ကိုယ်ကမှန်လို့ရှိရင်ပြန်အောင်ဖြေလို့ရတယ်အဲ့လိုပုံစံမျိုးရှင်းနေရပါတော့နော်လုံအောင်ကြောက်စရာမရှိဘူးဘယ်နေရာကိုသွားသွားအခုကလုံအောင်ရဲစခန်းသွားပြီးပဲဖြစ်ဖြစ
ကျွန်တော်အကြောင်းစရာဆိုတော့ကလေးတွေစာတင်တဲ့ခါမှာကလေးတွေသူတို့ဖြစ်နေတာကိုလွတ်လွတ်လပ်လပ်ပြောခွင့်ပေးထားပါတယ်အတန်းထဲမှာပေါ့အတန်းထဲမှာအမြဲကျင့်ထုံးပါတယ်ကျွန်တော်ငင်းချမ်းကြီးအလူချင်းဆုံးကတော့စစ်သားပဲငင်းချမ်းကြီးယူလုံလုံစစ်ယူလုံနောက်ဆုံးဒီသူပဲခံရတာပဲစစ်နဲ့ပတ်သက်ပြီးတော့ဝါဒဖြန့်ချီတဲ့ဝါဒဖြန့်ချီတာကိုတားမြစ်ထားတဲ့ဥပဒေမျိုးရှိတယ်လို့တော့မထင်မိပါဘူးရှိရတာကိုတားမြစ်တာတို့တင်ပေးလိုက်တဲ့တို့ဟိုပေါ်ပြောပေးလိုက်တဲ့လူတွေကတော့အဲ့လိုဥပဒေရှိတယ်လို့တို့မသိခဲ့ဘူးမသိခဲ့မရှိခဲ့ဘူးဒီစဲဥပဒေကတော့ကျင်းနိုင်ကိုဆက်စင်းဖြစ်မယ်ဆိုဖြစ်လာရင်အကုန်လုံးပြည်သူပဲခံရတာပဲအဲ့ဒီတော့အဲ့လိုမျိုးတွေကနောက်ခါလောက်ဖြစ်အောင်အားလုံးကစစ်ချက်ဖို့တော့တင့်တာပါကွာဘာလို့လဲဆိုရင်လက်ရှိချိန်ဒီအရန်ကိုပဲဟိုခဏနေဟိုဟာဖြစ်မယ်ဒီဟာဖြစ်မယ်ပေါ့နော်အဲ့လိုမျိုးတွေအရန်ကြားရတယ်ပေါ့နော်အဲ့တဲ့ကြောင့်မို့အဲ့တော့တိကျတဲ့ဥပဒေမျိုးမတွေ့ပါဘူးရှိမရှိတော့ကျွန်တော်တရားမသိဘူးဒါပေမဲ့လည်းရှိတင့်တယ်လို့တော့ထင်တယ်ရှိတဲ့နာပေါ့လုံးဝရှိတဲ့နာမရှိဘူးလို့ထင်တာပဲအဲရှိတဲ့နယ်လို့လည်းထင်တယ်ပေါ့ဒါကတော့အဲ့လိုအဲဥပဒေတတ်မှတ်တဲ့အပေါ်မူကြပါပေါ့နော်တချို့နိုင်ငံတွေကြတော့လည်းအဂျီပတီအတွက်အရန်ကောက်ဝယ်ပြီးတော့သူတို့အတွက်အခွင့်အရေးအများကြီးရှိတယ်ပေါ့မြန်မာနိုင်ငံမှာတော့မရှိသေးဘူးလို့ထင်တာပဲလိန်ချမ်းဖတ်မှုပေါ့ကိုယ့်ရဲ့ဆန္ဒလားကိုယ့်ရဲ့လွတ်လပ်ခွင့်ကိုလူတွေကဖျက်ဆီးလိုက်တာပဲငါမိဘာသာရေးနဲ့ပတ်သက်တာတို့အခြားနိုင်ငံနဲ့ပတ်သက်တာတို့မှလည်းအဲ့လိုမျိုးပဲ something ကိုကဗုဒ္ဓဘာသာပဲထားကိုက Christian ပဲထားကိုကအခြားဘာသာတစ်ခုကိုဟိုလိုမျိုးโอ้โซเชียลมีเดียมาဖြစ်ๆအပြင်မှာဖြစ်ๆအဲ့လိုမျိုးပြောတဲ့အခါကျရင်အေးအေးယူလို့ရပိုင်ကွန်ကျွန်တော်ကတော့ရှိရတယ်ရှိတင်တယ်လို့ပဲကျွန်တော်ထင်တယ်ဟုတ်လက်ရှိကတော့အားနေနေပါတယ်ရှိတင်ပါတယ်မာတက်ခဲ့တဲ့အကြောင်းကတော့အဲ့လိုတော့မကြောင်ခဲ့ဘူးပေါ့နော်အမေအဲ့လိုမျိုးတွေကတော့ရှိတင်တယ်လို့တော့ထင်ပါတယ်ဆရာမမားနေလို့ပြောရဲပေါ့ပြီးတော့ဆရာမလည်းပြောမှာအကြောင်းနဲ့ချုပ်ထားပေါ့အဲရှိတဲ့နယ်လို့ထင်ပါတယ်ကုလက်ရှိမှာလည်းရှိနေပါတယ်ပေါ့နော်ဆရာမရိုးစကိုင်းပညာရေးတက္ကသိုလ်မှာကိုကအဲ့လိုမျိုးလေးတွေလွတ်လပ်စွာပြောဆိုရေးသားနေတာကိုကျောင်းသူကျောင်းသားတွေရေးသားနေတာကိုအများဆုံးတွေ့နေရပါတယ်လွတ်လပ်စွာရေးသားခွင့်ရှိတဲ့ကျောင်းနေပါတယ်ရှိလားဆိုတော့အဲ့လိုတော့ကျွန်တော်လည်းကျောင်းသားဟာနဲ့ကနည်းနည်းအလန်းဝေးွားတော့ကျွန်တော်နည်းနည်းမသိဘူးပါကလေးဆိုတာကတော့လွတ်လပ်ပြောဆိုပိုင်းမျိုးရှိရလို့တော့ထင်တယ်ဘာဖြစ်လို့လဲဆိုတော့ဒီမိုကရေစီခေတ်နဲ့ဒီသွားမယ်ဆိုရင်ဒီကလေးလေးတွေအတွက်ကဒါသာထားပြီးတင်တယ်အဲ့ကလေးတွေမှာခံစားချက်တည်တာရဲကြောင်ဘာပဲဖြစ်ဖြစ်ကိုယ်လင်းလင်းပြောဆိုလို့အကြောင်းเนี่ยပြောတာညီတွေကကျွန်တော်ဆာမတိနဲ့တမ်းမေးရဲလာခုကျော်သူတို့ကအချောက်ကြားနဲ့ချုပ်ထားတာမဟုတ်တော့ညီတွေကလည်းဆရာမရင်းနှီးတာပို့ပြောတော့မှတင်းရတာပို့အဆင်ပြေတာလို့ထင်ပါတယ်မပြောဆိုစီခြင်းကြောင့်လိုလက်လက်ကလေးပြောဆိုဒါမဲ့ဒီချိန်မှာသူတို့ရိုက်သွင်းမှချိန်နိုင်ရင်သူများတွေကိုမကြောက်ပါလေကိုကတခုခုကိုကြောက်နေပြီးတော့
ตัวเนี้ยยังเกี่ยวจริงเนี่ยเลยบอกว่าเนี่ยมันพิเศษจริงอาจจะลุงเงี้ยรีวิวรอลุงเงี้ยเรียนรอลุงเล็กสว่าเป็นลุงมิวส่วนมันงั้นเนี่ยลุงเล็กเช่นมั้งเนาะมันงั้นเนี่ยลุงเล็กสว่าเปลี่ยวสุขวัญชีเอ๋สุดเลยยาวรอเต็มยาเต็มยาไปเต็มเลยรู้เช่นเลยโอ้โหอ่ะลุงเปลี่ยวตัวมาคุยไปละอ่ะลุงมิวรอเลยมาหอบบุได้ไหมเสียดายเราเดียวกันมาดูบ้านเนาะเสียดายช่วยเสียดายจ้าเลยโอ้คลีดีเลยลุงอาจจะกูยังจีเลยคลีดีใส่เดี
เออเลชิอ่ะรออาเนนี่บาเลยชี้ตึนบาเลยอุมาเราเจ้าสาจิได้กูเลยตะเกถริเทียะลงตึนบาเจ้าสาจิได้ก็ภ่นไปตัวเองไอ้เกลีดิโหดีซาเฟสิไปแล้วตรุดีซาวกูผ่นไล่ลุบาเลยย่าเลยบาเลยเมียนลาเลยสรว่าซะตรุเยอเมียนตรุเยอติไดเมเปลี่ยนไปแล้วเปล่าสิเมย์สรดีเลจิโหดีนี้เนี่ยตะเนียเพียงเปล่าทางลุย่าเลยปะเนาะอะลุญมาเลยจังเราเลชิเลยจังเราเจ้ามาอะลุลงนี่บาเลยเออตะมี้โหรอเปล่าล่ะตะมี้โหรอเปล่าจิงเมย์เสียมาอีละไต่ไดเ
လူတိုင်းရဲ့အခြေခံကြဆုံးလူရပိုင်ခွင့်ဖြစ်ပါဒါမွေးရပါအခွင့်အရေးတွေလည်းပြောလို့ရတယ်ခုမှာဟိုမွေးကြတဲ့ကပါလာတဲ့အခွင့်အရေးကပါလဲဆိုရင်လွတ်လွတ်လပ်ရေးသားခွင့်ရှိရမယ်လွတ်လွတ်လပ်ထုတ်ပေါ်ခွင့်ရှိရမယ်လွတ်လွတ်လပ်ပြောဆိုခွင့်ရှိရမယ်ဒါလူတိုင်းမှာရှိတဲ့အခွင့်အရေးပေါ့နော်ဘယ်လိုနည်းလမ်းနဲ့မဆိုတာကိုယ့်ရဲ့ဖွင့်ဆိုခြင်းနဲ့ဟာတွေအားလုံးဖွင
င်เนาะဒီမစီနိုင်ငံတွေရဲ့ဒီမစီစံချိန်စံနှုန်းဘယ်လောက်ရှိသလဲဆိုတော့တိုင်းတာမယ်ဆိုရင်အဲ့နိုင်ငံမှာလွတ်လပ်စာရေးသားထုတ်ဖို့ပြောဆိုခွင့်အဆင့်ဘယ်လောက်ရှိသလဲဆိုတာ ਨੇ တိုင်းတာတယ်ဒါလူတိုင်းရဲ့ဟိုမွေးရပါခွင့်ရေးကိုကျင့်သုံးခွင့်ရှိခြင်းဟာဒီမစီရဲ့အနှစ်သာရဖြစ်တယ်ကျွန်တော်နိုင်ငံမှာတော့ဒါလွတ်လပ်စာရေးသားထုတ်ဖို့ပြောဆိုခွင့်ရှိတယ်လို့ဖွဲ့စည်းခွင့်ခြေခံဥပဒေမှာလည်းဖော်ညွှန်းထားတယ်အဲ့ဒီပြင်နိုင်ငံတကာလူခွင့်ကျညာဆမ်းမှာလည်းပေါဝင်လက်မှတ်ရေးထိုးထားပါတယ်။နိုင်ငံတကာလူ့ခွင့်ကျညာဆမ်းမှာဆိုလို့ရှိရင် Article 90ပေါ့နော်။အဲ့ဒီမှာဆိုရင်လူ့လက်စာရေးသားထုတ်ဖို့ပြောဆိုခွင့်ဆိုတာကိုဟိုဖော်ပြထားပြီးသားဖြစ်တယ်။အဲ့တော့ဘာကြောင့်လူ့လက်စာရေးသားထုတ်ဖို့ပြောဆိုခွင့်ဟာအရေးကြီးတယ်လဲဆိုတဲ့အပိုင်းလေးကိုနည်းနည်းလေးပြောချင်ပါတယ်။အဓိကတော့ဒီလိုလူ့လက်စာရေးသားထုတ်ဖို့ပြောဆိုခွင့်ရှိတဲ့အတွဲလူတိုင်းလူတိုင်းဟာကုန်တိတ်ခါရှိရှိရက်တည်လို့ရမယ်။နောက်တစ်ခုကဘာလဲဆိုလို့ရှိရင်နိုင်ငံရဲ့ဖွံ့ဖြိုးတိုးတက်မှုနိုင်ငံရဲ့ဂုဏ်သိက္ခာလူတယောက်ချင်းစီရဲ့ဂုဏ်သိက္ခာလူတယောက်ချင်းစီရဲ့ဖွံ့ဖြိုးတိုးတက်မှုအဲ့ဒါတွေအားလုံးကဒီလူလတ်ဆိုင်ရေးသားထုတ်ဖို့ပြောဆိုခွင့်ပေါ်မှာပဲမူတည်တယ်။နောက်ပြီးတော့ဒီကဘာလဲဆိုရင်သတင်းအချက်အလက်တွေသိနိုင်ဖို့အတွက်ဆိုတာလေဒါ freedom of expression လူလတ်ဆိုင်ရေးသားထုတ်ဖို့ပြောဆိုခွင့်ပေါ်မှာပဲမူတည်တယ်။သတင်းတွေကိုလေဝကြီးအုပ်ထားလို့မရဘူး။အဲ့ဒါသတင်းတွေကိုပိတ်ပင်ထားလို့မရဘူး။သတင်းတွေဟန်တာထားလို့မရဘူး။အဲ့ဒါကလူလတ်ဆိုင်ရေးသားထုတ်ဖို့ပြောဆိုခွင့်ရှိမှသာလျှင်ဒီဟာတွေကဟိုလှုပ်ဆောင်ဖော်ဆောင်နိုင်လို့ရမှာဖြစ်ပါတယ်အဲ့ဒီတော့ဒါလောရဆာရေးသားထုတ်ဖို့ပြောဆိုခွင့်ကအမှန်အရေးကြီးတယ်နောက်တစ်ခုကဘာလဲဆိုလို့ရှိရင်ကောင်းမွန်သောအုပ်ချုပ်ရေးပေါ့နော် good governance လို့ဆိုလို့ရှိရင်ဒါလောရဆာရေးသားထုတ်ဖို့ပြောဆိုခွင့်ကရှိကိုရှိဝင်လို့လေဒါမှသာလျှင်ဟလာပွင့်လင်းမြင်သာမှုရှိလာမှာဖြစ်တယ်ဒါမှသာလျှင်အဂရီလိုက်စားမှုတွေဟလာတရားမဲ့လှုပ်ဆောင်မှုတွေကိုဖယ်ရှားနိုင်မှာဖြစ်တယ်အဲ့တော့ freedom of expression ကတကယ်ကိုဟိုရှိတဲ့နဲ့ကိစ္စပဲဖြစ်တယ်ညာနောက်တစ်ခုကအကောင်းဆုံးကဘာလဲဆိုလို့ကျင်ဒီလိုလွတ်လပ်စွာရေးသားထုတ်ဖို့ပြောဆိုခွင့်ကိုကျင့်သုံးလို့ရှိရင်အခြားလူခွင့်ချိုးဖောက်ခံရတဲ့ကိစ္စတွေဟာဖုံးကွယ်ထားလို့မရဘူးဒါတွေကပေါ်ထွက်လာမှာဖြစ်တယ်ဟာလာလှုပ်ဝက်ထားလို့မရဘူးဖုံးကွယ်ထားလို့မရဘူးလူတိုင်းလူတိုင်းမှာရှိတဲ့အခွင့်အရေးတွေကိုချိုးဖောက်ခံရပြီဆိုလို့ရှိရင်လူတိုင်းလူတိုင်းဟာလွတ်လပ်စွာရေးသားထုတ်ဖို့ပြောဆိုခွင့်ကိုအသုံးချပြီးတော့ဟာလာကိုယ့်ရဲ့အခွင့်အရေးတွေချိုးဖောက်ခံနေရပါတယ်ဆိုတော့ဖော်ထုတ်လို့ရတယ်ဒါအမှန်အရေးကြီးပါတယ်လွတ်လပ်စွာရေးသားထုတ်ဖို့ပြောဆိုခွင့်ကိုနိုင်ငံတကာဘယ်လိုအသိအမှတ်ပြုထားလဲဆိုလို့ရှိရင်ကျွန်တော်တို့အားလုံးသိရတဲ့အတိုင်းပဲ Universal Declaration of Human Rights နိုင်ငံတကာလူခွင့်ကြီးညာစတန်းအဲ့ဒီဟာကနိုင်ငံတကာကအသိအမှတ်ပြုလို့မြန်မာနိုင်ငံနဲ့ပေါင်းဝါလက်မှတ်ရေးထိုးထားပြီးသားဖြစ်တယ်ဒါကနိုင်ငံတိုင်းကုလသမဂ္ဂဖွဲ့ဝင်နိုင်ငံတိုင်းကနေပဲလက်ခံထားတဲ့လူခွင့်ကြီးညာစတန်းတခုလည်းဖြစ်ပါတယ်ဆိုတော့အဲ့ဒီအနေနဲ့အတူကျွန်တော်တို့ဘာကိုထပ်ပြီးတော့ကျွန်တော်ပူးပေါင်းရတဲ့ဆိုလို့ရှိရင် International Covenant on Economic Social and Cultural Rights ဆိုတာအပြည်ပြည်ဆိုင်ရာစီးပွားရေးလူမှုရေးနဲ့ရေးမှုအခွင့်အရေးဆိုင်ရာသဘောတူစာချုပ်အဲ့ဒါရဲ့နောက်တစ်ခုကဘာလဲဆိုရင် ICCPR International Covenant on Civil and Political Rights ဒီသုံးခုပေါင်းလိုက်ပြီးတဲ့အခါကျလို့ရှိရင်ကျွန်တော်တို့ကဘာဖြစ်ပါလဲဆိုရင် International Bill of Human Rights ဒီသုံးခုဒီစာချုပ်သုံးခုပေါ်မှာခြေခံပြီးတော့လူ့လက်ဆိုင်ရေးသားထုတ်ဖို့ပြောဆိုခွင့်အပေါ်မှာဘယ်လောက်ဟိုတိုင်းတာလို့ရတယ်လဲဆိုတာကိုဒီပုံမှာတွက်ကြည့်တာပဲဖြစ်ပါတော့နော်
ตัวอารมณ์ก็ลักษณะอีกตัวทั่วไปเยอะสุดกันสิเลยไอ้เดี๋ยวลุงโยเจมาดูอารมณ์บาดามาดูอารมณ์อัตตาอย่างมาดูอารมณ์เลี้ยงมาดูอารมณ์ไอ้เนี่ยเป็นตัวเบี้ยวข้อจัดสรรไม่ยาวฮัลโหลไอ้ที่มาดูมือเรียลเลยฮัลโหลลักษณะอีกตัวทั่วไปเยอะสุดกันฮันดานลุงไม่ยาวลักษณะอีกตัวทั่วไปเยอะสุดกันเจนตัวเนี่ยมาปัจจุบันไงเนี่ยเลยคือข้อจัดชนะลุงไม่ยาวแล้วก็เนี่ยไม่มีอาการตัดทั้งลุงไม่ยาวลุงได้ลุงได้มาลักษณะอีกตัว
ဆိုတာအမှန်အရေးကြီးတဲ့အချက်လက်တစ်ခုဖြစ်တယ်ဆိုတာကိုတော့သိထားဖို့လိုလိမ့်မယ်ထင်ပါတယ်။